မြန်မာထိုင်းနယ်စပ်မဲဆိုင်မြို့မှာမြန်မာသုံးဘိန်းနဲ့ကုန်တင်ကားများကြောင့်ရင်ကျော်ပိတ်ဆို့မှုများရှိနေပြီးအဂတိလိုက်စားမှုများရှိနေတဲ့ထိုင်းသတင်းမီဒီယာတွေမှာဖော်ပြဆိုတဲ့သတင်းကိုကျိုင်းတုံဟစ်တိုင်းမှာတင်ဆက်ပေးချင်ပါတယ်။ထိုင်းမြန်မာနယ်စပ်မဲဆိုင်မြို့မှာရှိတဲ့အမှတ်၁ချစ်ကြည်ရေးတရားအနီးမှာမြန်မာနိုင်ငံဘက်ကလာရောက်ပြေးဆွဲနေတဲ့သုံးဘိန်းညီများနဲ့ကုန်တင်ကားများစီကံမဲ့ရန်နာချင်းမောင်းနှင်ခြင်းတို့ကြောင့်နယ်စပ်ဒေသမှာရှိတဲ့ပုံရိပ်ကိုထိခိုက်စေပြီးတော့ရင်ကျော်ပိတ်ဆို့မှုများဆိုးရွားစွာဖြစ်ပေါ်နေကြောင်းထိုင်းသတင်းတွေမှာရေးသားဖော်ပြမှုတွေရှိနေပါတယ်။မဲဆိုင်မြို့ကွမ်မင်းမီးပွိုင်မှာစပြီးတော့အမှတ်၁နယ်စပ်ဂိတ်ထီကိုလမ်းတစ်လျှောက်မှာမြန်မာသုံးဘိန်းရင်များသည့်ခရီးသည်ဆောင်ဆိုင်ရဲ့အတွက်လမ်းဘေးမှာနိုင်ပေါင်းများစွာပိတ်ဆို့ရန်နာထားကြတယ်။ထို့သောရန်နာထားမှုတွေကြောင့်အနီးနားမှာရှိတဲ့ဆိုင်ကန်းများသို့ဖောက်သည်များဝင်ထွက်၍မရတော့ဘဲစီးပွားရေးထိခိုက်မှုများကြုံတွေ့နေရသလိုကုန်တင်ကားများကလည်းအရှိန်မြင့်စွာမောင်းနှင်ခြင်းနဲ့လမ်းကြောင်းအကွေ့အပြောင်းတွေကိုစီကံမဲ့ပြုလုပ်နေခြင်းတို့ကြောင့်လမ်းအန္တရာယ်စိုးရိမ်ရတဲ့အခြေအနေဖြစ်နေတယ်လို့သိရပါတယ်။အဲဒီပြဿနာမှာနှိရှေလာများဖြစ်ပွားနေတော့လဲတာဝန်ရှိသူများနေဖြင့်ထိရောက်စွာအရေးယူနိုင်ခြင်းမရှိသည့်အပေါ်မှာဒေသခံတွေကမေးခွန်းထုတ်နေကြတယ်လို့လည်းထိုင်းသတင်းတွေကဖော်ပြထားပါတယ်။အဲဒီပြဿနာရဲ့နောက်ွယ်မှာအာဂတိလိုက်စားမှုများရှိနေပြီးတရားမဝင်ပြေးဆွဲနိုင်ရန်အတွက်သက်ဆိုင်ရာအာဏာပိုင်အချို့ကိုလိုင်းကြီးပေးဆောင်ထားတဲ့စနစ်တစ်ခုရှိနေကြောင်းလည်းဆွဆွဲချက်များရှိနေပါတယ်။ဒါအပြင်မြန်မာနိုင်ငံဘက်မှလာရောက်ပြေးဆွဲတဲ့ရင်များကမဲဆိုင်ခရိုင်အတွင်းမှာရှိတဲ့ရက်ကွက်များအထိကိုဝင်ရောက်ခါခရီးသည်နဲ့ကုန်စည်များပို့ဆောင်ပေးနေသဖြင့်ထိုင်းဒေသခံဘတ်စကားငယ်များနဲ့မော်တော်ဆိုင်ကယ်ကယ်ရီယာဉ်မောင်းများနဲ့ခရီးသည်လူတဲ့ပြဿနာများအမြဲတမ်းဖြစ်ပွားနေကြောင်းလည်းဆိုထားပြန်ပါတယ်။လက်ရှိမှာမြောက်ပိုင်းဒေသသတင်းဌာနအကြီးအကဲနတ်ဖယ်အဖီ6ခုကရင်ကျော်ပိတ်ဆို့မှုနဲ့စီကံမဲ့မှုပြဿနာတွေကိုတာဝန်ရှိသည့်အစိုးရဌာနများနေဖြင့်လက်တွေ့ကျကျထိရောက်စွာဖြေရှင်းပေးရန်တောင်းဆိုထားပါတယ်။မဲဆိုင်မြို့သို့လာရောက်လည်ပတ်တဲ့ခရီးသွားတွေနဲ့ဒေသခံများကအဲ့ကဲ့သို့သောရင်ကျော်ပိတ်ဆို့မှုနဲ့လမ်းဘေးမှာစီကံမဲ့ရန်နာထားတဲ့ကားတွေကြောင့်စိတ်ပြက်ညှိငွေ့နေရတယ်လို့လည်းဖော်ပြထားပါတယ်။ထိုင်းမြန်မာနယ်စပ်မဲဆိုင်မြို့ဟာတခြားသောထိုင်းနယ်စပ်ဂိတ်များစစ်ပွဲတွေကြောင့်ပိတ်ဆို့ကန့်သက်ထားတာတွေရှိနေတာကြောင့်မြန်မာနဲ့ထိုင်းရဲ့အဓိကကုန်သွယ်ရေးလမ်းကြောင်းဖြစ်နေတာကြောင့်အခုလိုလမ်းကျောပိတ်ဆို့မှုများနဲ့စီကံမဲ့စွာရင်ကျော်ရနာထားခြင်းပေါ်ဒေသခံသတင်းမီဒီယာတွေကမေးခွန်းထုတ်လာပြန်ပါတယ်။သတင်းကိုပြီးဆုံးအောင်ကြည့်ပြီးတဲ့အတွက်ကျိုင်းတုံဟစ်တိုင်းမှာကျေးဇူးအထူးပဲတင်ရှိပါရယ်။နောက်ဗီဒီယိုတွေအတွက်လည်း subscribe လေးနှိပ်ခဲ့ကြပါဦးနော်။